င်းငယ်ချိန်ကယင်မစောရတာဒုံယူစရာတနတ်တွေချမ်းကအပြတ်တိုင်းမှာဒီချိန်ကအိုးစစ်ခွေးတွေစစ်ခွေးတွေဒီကြမှာဒီနေ့တိုက်ပွဲမှာတင်းငယ်ချိန်ကယင်မစောရတာဒုံယူစရာတနတ်တွေချမ်းကအပြတ်တိုင်းမှာဒီချိန်ကအိုးစစ်ခွေးတွေစစ်ခွေးတွေဒီကြမှာဒီနေ့တိုက်ပွဲမှာအားတင်းထားကြမှာနော်တို့ချောင်းထဲမှာတက်ကြပါဆောင်းဝဲစီတို့သာအားတင်းထားကြမှာနော်တို့ချောင်းထဲမှာတက်ကြပါဆောင်းဝဲစီတို့သာနော်တို့တွေလဲချောင်းထဲတိုက်ပွဲဆင်နွှဲနေကြမှာတပေါင်းသူတွေလဲမြေပြင်တိုက်ပွဲဆင်နွှဲနေကြမှာအပြတ်တိုင်းမှာဒီအချိန်ခါမှာဘယ်လိုရဲ့တော့သုတ်ထွက်တဲ့ရောက်တော်မိမချာထောင်ရုံးနေရန်ပုံလို့တယ်မိတ္တရာရွတ်တိချွေချွေရဲ့ရက်ရဲ့ရင်းနီဆွေချွေရဲ့ရွတ်တိရဲ့ရင်းနီမိတ္တရာတိရက်တိကျွေအောင်နကတူကျူနေတကူးလေရေပြိနေခံရတကူးလေရေပြိနေခံရအောင်နကတူကျူနေသူပကြောက်လည်းမဝင်းဝါ27မှာသွေးဆုံးခဲ့ရ27မှာသွေးဆုံးခဲ့ရသူပကြောက်လည်းမဝင်းဝါသွေးမချောက်တဲ့ပကြောက်တွေအတိတ်ဆိုးရေပြေလို့မသွားအတိတ်ဆိုးရေပြေလို့မသွားသွေးမချောက်တဲ့ပကြောက်တွေနှစ်တကူးတဲ့ဖက်စီမှာအကြအတာရှိသေးရလားအကြအတာရှိသေးရလားနှစ်တကူးတဲ့ဖက်စီမှာသက်ကလေးတို့လို့လားကျွပြီတော့ပါအလေးွယ်ပြောက်ကျွပြီတော့ပါအလေးွယ်ပြောက်တက်ကြက်တွေတို့လို့လားအလေးပြောက်တဲ့ရွှေပြီတော့ပလင်ပေါ်မှာစက်ခွေးသက်သက်ပလင်ပေါ်မှာစက်ခွေးသက်သက်အလေးပြောက်တဲ့ရွှေပြီတော့စက်ခွေးဘလူးအာနာယူတဲ့အစခွေးဘလူးအာနာယူတဲ့27ရဲ့လူယုံမှာပြည်သူအာနာသိမ့်ပြန်ပြီတဲ့ပြည်သူအာနာသိမ့်ပြန်ပြီတဲ့အာနာသိမ့်လို့အကြောင်းရှာမဲလိမ့်မဲခုတွေးလို့ဆိုပဲမဲလိမ့်မဲခုတွေးလို့ဆိုပဲအာနာသိမ့်ဖို့အကြောင်းရှာမဲခုတယ်လို့အစင်အောအတန်ပေါ်တော့ခွေးတို့ပေါက်ကြီးအတန်ပေါ်တော့ခွေးတို့ပေါက်ကြီးမဲခုတယ်လို့အစင်အောပြည်သူအာနာသိမ့်ရလားသူတို့မမကဲရဲ့တယ်လားသူတို့မမကဲရဲ့တယ်လားပြည်သူအာနာသိမ့်ရလားမကျင်တဲ့ချုပ်ပေါ်လားပြည်သူဒေသမိုးထန်ညာလားပြည်သူဒေသမိုးထန်ညာလားမကျင်တဲ့ထုတ်ပေါ်လားပြည်သူအတန်ဖဝဲ့ညာပြည်သူအာနာပြည်သူပြန်ပေးပြည်သူအာနာပြည်သူပြန်ပေးပြည်သူအတန်ဘဝဲ့ညာဆောင်းနာပြည်သူဆန္ဒပေါ်အလုံးထောင်ထဲဝင်ကြဆောင်းနာပြည်သူဆန္ဒပေါ်ထောင်ကြီးချဲ့တာချဲ့တာဆောင်းနာပြည်သူဆန္ဒပေါ်ထောင်ကိုထောင်ကိုမကြောက်မကြောက်တက်တက်မဲ့တဲ့ပြည်သူတွေစစ်တနဝမှာတုံးယုံပြေခဲ့စစ်တနဝမှာတုံးယုံပြေခဲ့လက်နက်မဲ့တဲ့ပြည်သူတွေရင်းနှီးသွားတဲ့ဆန္ဒပေါ်ထောင်ကိုပြစ်လို့ဒင်းလို့ပြောထောင်ကိုပြစ်လို့ဒင်းလို့ပြောရရင်းနှီးသွားတဲ့ဆန္ဒပေါ်နောက်ဆက်ဆက်ကန်အစပြုအာလာနီပေါ်အလေးပြုနောက်ဆက်ဆက်ကန်အစပြုအာလာနီပေါ်အလေးပြုပြစုငယ်ရချွတ်လမ်းမတွေထောင်အလံတွေတဝဲဝဲလွဲ့ထောင်လံတွေတဝဲဝဲလွဲ့ပြစုငယ်ရတော်လမ်းမတွေသူတေကိုတိုက်ဖို့ညာလက်နဲ့ဆွဲကိုင်းတော်လံခဲ့ရလက်နဲ့ဆွဲကိုင်းတော်လံခဲ့ရသူတေကိုတိတိုက်ဖို့ညာသူတို့ဘက်ကသေးပဲညာအကျံပတ်တယ်လားဘောဖောက်ပဲညာသေးပဲညာအကျံပတ်တယ်လားအချမ်းဘဝရဆုတ်ကင်လာအနိကန္နာနဆကားရဲချမ်းဘဝရဆုတ်ကင်လာတစိကတ္တာစကားစားရဲနဆကားလိုအနိကန္တတိခန္နာဖက်စစ်စစ်တက်တတိခန္နာဖက်စစ်စစ်တက်နဆကားလိုအနိကန္တဂျပန်ပြည်မှာနေရတည်ပြည်အေကိုဖွဲ့စည်းခဲ့သည်ပြည်အေကိုဖွဲ့စည်းခဲ့သည်ဂျပန်ပြည်မှာနေရတည်ဖက်စစ်ကိုမှပထွေးတော်တမတော်ဟာတတိမားခဲ့တမတော်ဟာတတိမားခဲ့ဖက်စစ်ကိုမှပထွေးတော်ဘုချုပ်ကိုတော့အာနာပါရဲတော့ကျင်သားတွေပြောလိုက်တော့မယ်တော့ကျင်သားတွေပြောလိုက်တော့မယ်ဘိုးချုပ်ကိုတော့အားနာပါလေရဲဘော်သုံးချိန်အားနာပါလေတော့ကျင်သားတွေပြောလိုက်တော့မယ်တော့ကျင်သားတွေပြောလိုက်တော့မယ်ရဲဘော်သုံးချိန်အားနာပါလေသုံးချိန်ရဲဘော်တက်မတော်မှာမခုံးမကြီးပါလာခဲ့တယ်မခုံးမကြီးပါလာခဲ့တယ်သုံးချိန်ရဲဘော်တက်မတော်မှာပါလာခဲ့တဲ့မခုံးမဟာတက်မတော်ကိုခြေတော်တင်တယ်တက်မတော်ကိုခြေတော်တင်တယ်ပါလာခဲ့တဲ့မခုံးမဟာမခုံးမကြီးစင်ပေါ်ရောက်တော့အတက်လုံးကပုတ်စော်နေတယ်မခုံးမကြီးစင်ပေါ်ရောက်တော့ပြည်သူတက်မတော်ပုတ်စော်နေတယ်ဖလက်ရေးနောက်ဆယ်နှစ်ကြာ29ရောက်မရှိတော့ဘူး29ရောက်မရှိတော့ဘူးလွတ်လပ်ရင်းနောက်ဆယ်နှစ်ကြာရဲဘော်သုံးချိန်အော်မနေနဲ့29ရောက်မရှိတော့ဘူး29ရောက်မရှိတော့ဘူးရဲဘော်သုံးချိန်အော်မနေနဲ့ချက်ဆုံးသွားတယ်တော်လန်သွားတယ်
အထုတ်ခံရတယ်ထွက်ခွာသွားတယ်29ရောက်မရှိတော့ဘူး29ရောက်မရှိတော့ဘူးအိမ်ဆောင်ဆိုရ58မှာ29ရောက်မရှိတော့ဘူး29ရောက်မရှိတော့ဘူး60ပြည့်မှာအာနာသိမ့်တော့29ရောက်မရှိတော့ဘူး29ရောက်မရှိတော့ဘူးလက်ရည်ရတ်တ်မတော်ဟာ10နှစ်အတွင်းမရှိတော့ဘူး10နှစ်အတွင်းမရှိတော့ဘူးခုံးမတဲ့ခုံးမတဲ့ဘုံချုပ်တက်မတော်မဟုတ်တော့ဘူးခုံးမတဲ့ခုံးမတဲ့ဤသူတက်မတော်မဟုတ်တော့ဘူးဖိဖိတက်မတော်မပြောပါနဲ့ဖိဖိချားရင်ထဆဲလိမ့်မယ်ဖိချားရင်ထဆဲလိမ့်မယ်ဖိဖိတက်မတော်မပြောပါနဲ့ဘုံချုပ်အောင်ဆက်ရှိနေသေး905နဲ့ဆွဲခံရမှာ905နဲ့ဆွဲခံရမှာဘုံချုပ်အောင်ဆက်ရှိနေသေးလေဒီတော့ဆိုရတော်နေကြီးကောင်းစီမဆလာရဲ့နာဝတရဲ့နာအဖရဲ့နာစကရဲ့ညဖုံးလေးဘလောက်ပြောင်းပြောင်းဖေးအောင်တန်ကိုပြောင်းမရဘူးဖေးအောင်တန်ကိုပြောင်းမရဘူးညဖုံးလေးဘလောက်ပြောင်းပြောင်းပစစ်ဗီဇာဖုံးမရတော့ဖွဲစစ်တပ်သားနာမည်တင်ခဲ့ဖွဲစစ်တပ်သားနာမည်တင်ခဲ့ပစစ်ဗီဇာဖုံးမရတော့ပစစ်တပ်ဟာဘာလို့တက်လဲကစ်ကတ်တဲ့ညပတ်တဲ့ပစစ်တပ်ဟာဘာလို့သိလဲဓမ္မတိုက်တဲ့ရွာမီရှိုးရဲ့ဒီစစ်တပ်ဟာဘာလို့သိလဲခိုးတဲ့ဝတ်တဲ့မလေးရှင်နဲ့ဘာလို့သိလဲဘာလို့သိလဲဆောက်ချက်မရှိအာနာသိနေဆောက်ချက်မရှိအာနာသိနေဘာလို့သိလဲဘာလို့သိလဲလူတွေတက်ပြီးဖျားတည်တယ်လူတွေတက်ပြီးဖျားတည်တယ်လူတက်ကောင်တွေဖျားတည်တယ်တဲ့ဖျားသိနေပန်းကြတဲ့ဖျားသိနေပန်းကြလူတက်ကောင်တွေဖျားတည်သင်ရဲ့ကောင်ထွက်ခဲ့ဆိုလားဘာလို့နားတဲ့မမေ့သေးဘူးဘာလို့နားတဲ့မမေ့သေးဘူးသင်ရဲ့ကောင်ထွက်ခဲ့ဆိုလားမင်းတို့ပလိအသိစိတ်ဒီလူလက်ကုတ်တစ်ချိန်ချင်းမင်းတို့စစ်သားအသိညာကြည်သူတွေကဝါဟာဟာစစ်ကောင်စီရဲ့တည်င်းစာစခွေးနာရီချဲမပေးဘူးစခွေးနာရီချဲမပေးဘူးစစ်ကောင်စီရဲ့တည်င်းစာစခွေးနာရီချဲပေးရင်လေတည်င်းစာဟာမဆန့်တော့ဘူးတည်င်းစာဟာမဆန့်တော့ဘူးစခွေးနာရီချဲပေးရင်လေခါလာရနဲ့ခါမရမဟင်းကဆိုနာမည်ကြီးတယ်မဟင်းကဆိုနာမည်ကြီးတယ်ခါလာရနဲ့ခါမရရောင်းရတော်ချူအရေးပြုတ်ပြီမဟင်းကဆိုစစ်ကောင်စီပဲမဟင်းကဆိုစစ်ကောင်စီပဲရောင်းရတော်ချူအရေးပြုတ်ပြီသူတင်ကြီးကိုတယ်ဒီခေါ်ရုရှားအပြစ်ပဲရောက်သေးရစားပြီးခေရောက်သေးတယ်ပူတင်ကြီးကိုဒဲဒီခေါ်ချီးပုံမြောက်လိုက်ပူချီးမြောက်လိုက်အကမဟာလောက်ကောင်နေတဲ့တီရီပြက်ချီတဝေထိုးတယ်ချီးပုံမြောက်လိုက်ပူချီးမြောက်လိုက်အကမဟာလောက်ကောင်နေတဲ့တီရီပြက်ချီတဝေထိုးတယ်ပညာလက်တီလက်နဲ့ရှိတော့ခေအဆက်ဆက်အကြမ်းဖတ်တယ်ခေအဆက်ဆက်အကြမ်းဖတ်တယ်ပညာလက်တီလက်နဲ့ရှိတော့ပူချိုးကြည့်ပြီးအတကြီးတော့မိကြမိကြကောင်းချက်ကောင်းစားမိကြမိစားကောင်းချက်ကောင်းစားပူချိုးကြည့်ပြီးအတကြီးတော့အနာရှိဆိုတာအနာရှိဆိုတာလူယူထားတယ်လူယူထားတယ်အာနာဂိုသာတစ္ဆာထားတယ်အာနာဂိုသာကာဝယ်ထားတယ်အာနာဂိုသာတစ္ဆာထားတယ်အာနာဂိုသာကာဝယ်ထားတယ်အချမ်းဖက်အချမ်းဖက်စစ်ကောင်စီသာအချမ်းဖက်အချမ်းဖက်အချမ်းဖက်စစ်ကောင်စီသာအချမ်းဖက်ဘူးဘူးဘူးလာမောင်ရုပ်လေးလေးလေးလာမောင်ရုပ်ဘူးဘူးဘူးလာမောင်ရုပ်လေးလေးလေးလာမောင်ရုပ်မိုးရောလေးရောတော်တော်ညံငါတို့အသက်ကပါတော့ဟိငါတို့အသက်ကပါတော့ဟိဘူးရောလေးရောတော်တော်ညံတော့ကဖောက်ဖောက်ဖောက်တို့เจ้าသားတွေလာနေပြီဟဲ့တောင်းစစ်စီတွေပြန်လာပြီဟဲ့တောင်းကဖောက်ဖောက်ဖောက်တို့เจ้าသားတွေလာနေပြီဟဲ့တောင်းစစ်စီတွေပြန်လာပြီဟဲ့အာမဝင်းလို့ခြေချက်လားစစ်ခွေးအာနာရိုက်ကြချိုးကြစစ်ခွေးအာနာရိုက်ကြချိုးကြစစ်ခွေးအာနာရိုက်ကြချိုးကြဟဲ့လီလာတကူအလာထူးလို့မကြောက်ဖူးတွေပွင့်နေကြပြီဖတ်တော့ဖူးတွေပွင့်နေကြလီလာတကူအလာထူးလို့ကောင်းငယ်ရဲ့တေးဆိုတဲ့လူနဲ့တကြံခွဲမရဘူးလူနဲ့တကြံခွဲမရဘူးအော်အော်ငယ်ရဲ့တေးဆိုတဲ့ဒီလူဦးရဲ့အလာပန်းဟာဖတ်ရဲစာရန်ပေါ်လာခဲ့သည်ဖတ်ရဲစာရန်ပေါ်လာခဲ့ဒီလူဦးရဲ့အလာပန်းဟာအနာဂတ်ရဲ့ဒီတော်သူကိုဒန်းလူညီစွာဖီဆောက်ဖို့ပဲဒန်းလူသွားတိဆောက်ဖို့ပဲအနာဂတ်ရဲ့ပြည်တော်စုကိုပထဝီပရင်းကြီးတည်နေတဲ့ဒန်းတူညီစွာတိဆောက်ဖို့ပဲဒန်းတူညီစွာတိဆောက်ဖို့ပဲပထဝီပရင်းကြီးကတိတွေနဲ့ပင်လုံလိုတော့မဖြစ်စေနဲ့ပင်လုံလိုတော့မဖြစ်စေနဲ့ပင်လုံလိုတော့မဖြစ်စေနဲ့ပြည်တော်စုတောင်းပြောတော့ပဲဆိုသမိုင်းတွေကိုထည့်ပြောရမယ်ပင်လုံစာချုပ်ထည့်ပြောရမယ်ပြည်တော်စုတောင်းပြောတော့ပဲဆိုသမိုင်းတွေကိုထည့်ပြောရမယ်ပင်လုံစာချုပ်ထည့်ပြောရမယ်ပေါင်းဆောင်ရှိရှိကလေးကဗမာတွေကလူမျိုးကြီးတယ်ဗမာတွေကလူမျိုးကြီးတယ်ပေါင်းဆောင်ချုပ်ရှိရှိကလေးကဗမာတွေကလူမျိုးကြီးတယ်ဗမာတွေကလူမျိုးကြီးတယ်ချာတော့ချာတော့တန်းရင်သားဗမာတွေနဲ့ချစ်ချစ်ခင်နဲ့ဗမာတွေနဲ့သွေးချင်းနေတယ်ချာတော့ချာတော့တန်းရင်သားဗမာတွေနဲ့ချစ်ချစ်ခင်နဲ့ဗမာတွေနဲ့သွေးချင်းနေတယ်ကြောင်းမှန်သွေးစာတိချတိကြဗမာတွေကဖို့ကြခဲ့တာဗမာပြည်တွေဓာမှုခဲ့တာကြောင်းမှန်သွေးစာတိချတိကြဗမာတွေကဖို့ကြခဲ့တာဗမာပြည်တွေဓာမှုခဲ့တာပြည်တော်စုရဲ့သမိုင်းများဟာဓာဆွန့်ပြတာဓာဆွန့်ပြတာပြည်တော်စုရဲ့သမိုင်းများဓာဆွန့်ပြတာဓာဆွန့်ပြတာလူအောင်စီရဲ့တန်ရက်အောင်ဘုံလူမျိုးတွေတည်ခဲ့ရတယ်ရရက်ဆက်ဆက်တည်ခဲ့ရတယ်လူအ
အောင်စေရတန်လျက်အောင်မှာမိုးလူမျိုးတွေတည်ခဲ့ရတယ်ရဲ့ရဲ့ဆက်ဆက်တည်ခဲ့ရတယ်1955မှာမိုးလူမျိုးတွေတည်ခဲ့ရတယ်တိမ့်နဲ့ချီပြီးတည်ခဲ့ရတယ်1955မှာမိုးလူမျိုးတွေတည်ခဲ့ရတယ်တိမ့်နဲ့ချီပြီးတည်ခဲ့ရတယ်ရင်းချက်နေတဲ့လက်ခံကြီးကိုမိုးတော်ဥပိုင်ကျူးကျော်လိုက်တယ်ဆူးလိုက်ပြုံလိုက်တက်ပြတ်လိုက်တယ်ရင်းချက်နေတဲ့လက်ခံကြီးကိုမိုးတော်ဥပိုင်ကျူးကျော်လိုက်တယ်ဆူးလိုက်ပြုံလိုက်တက်ပြတ်လိုက်တယ်1985မှာရက်ခံကြီးကိုကျူးကျော်လိုက်တယ်ရုပ်သွားတော်ကိုတများတိုက်တယ်1985မှာအခိုင်ကြီးကိုကျူးကျော်လိုက်တယ်ရုပ်သွားတော်ကိုတများတိုက်တယ်ခရစ်နှစ်900သုတိဒီနိုင်ငံမှာဘာမှမရှိဘူးဒီနိုင်ငံမှာဘာမှမရှိဘူးခရစ်နှစ်900သုတိဒီနိုင်ငံမှာဘာမှမရှိဘူးဒီနိုင်ငံမှာဘာမှမရှိဘူး8192မှာအကြောင်းတွေကကျူးကျော်လာတယ် 1 2 min saw အတူပါတယ်8192မှာအကြောင်းတွေကကျူးကျော်လာတယ် 1 2 min saw အတူပါတယ်ရှင်နန်နေကရောက်လာကြတယ် 1 2 min saw သူတို့တွေကမြန်မာတွေရဲ့ဘိုးဘေးတွေပဲမြန်မာတွေရဲ့ဘိုးဘေးတွေပဲရှင်နန်နေကရောက်လာကြတယ် 1 2 min saw သူတို့တွေဟာမြန်မာတွေရဲ့ဘိုးဘေးတွေပဲမြန်မာတွေရဲ့ဘိုးဘေးတွေပဲခရစ်နှစ်ရဲ့900တို့တိဒီနိုင်ငံမှာဘာမှမရှိဘူးဒီနိုင်ငံမှာဘာမှမရှိဘူးခရစ်နှစ်ရဲ့900တို့တိဒီနိုင်ငံမှာဘာမှမရှိဘူးဒီနိုင်ငံမှာဘာမှမရှိဘူးမော်နီရှိတွေ့ရှိဘာမှမရှိဘူးဘာမှမရှိဘူးတက်ပြီရှိတယ်ကြမ်းရင်ရှိဘာမှမရှိဘူးဘာမှမရှိဘူးမော်နီရှိတယ်တွေ့ရှိဘာမှမရှိဘူးဘာမှမရှိဘူးတက်ပြီရှိတယ်ကြမ်းရင်ရှိဘာမှမရှိဘူးဘာမှမရှိဘူးအပိယသာလန်ကျုပ်တွေနဲ့ဖန်လို့နေလို့မသိတော့ဘူးအပိယသာလန်ကျုပ်တွေနဲ့ဖန်လို့နေလို့မသိတော့ဘူးဘောဒီမပါနဲ့ဒါဒီပြောရင်အမှန်အတိုင်းလက်ခံရမယ်မှန်ရမယ်ကြောင့်လက်ခံရမယ်ဘောဒီမပါနဲ့ဒါဒီပြောရင်အမှန်အတိုင်းလက်ခံရမယ်မှန်ရမယ်ကြောင့်လက်ခံရမယ်ဘုံပိုင်ဆိုင်နဲ့သာဆံပြပြီးမောင်းပိုင်စီတယ်သာဆံပြပြီးမောင်းပိုင်စီတယ်ဘုံပိုင်ဆိုင်နဲ့ဒီနေမျိုးကိုအရင်သာတမောင်းပိုင်စီရေချင်းမှုကိုမောင်းပိုင်စီတယ်သမိုင်းညိုမောင်းပိုင်စီလူပိုင်ခွင့်ကိုမောင်းပိုင်စီတယ်အရင်သာတမောင်းပိုင်စီတယ်ရေချင်းမှုကိုမောင်းပိုင်စီတယ်သမိုင်းညိုမောင်းပိုင်စီလူပိုင်ခွင့်ကိုမောင်းပိုင်စီတယ်မောင်းပိုင်စီလိုက်ဦးပိုင်စီလိုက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 ်စနိုင်လို့သာသမိုင်းကြီးတယ်နိုင်သူသာတမိုင်းရည်စစ်နိုင်သူသာတမိုင်းရည်တယ်စစ်နိုင်သူသာတမိုင်းရည်တယ်မိုင်းတွေကိုပြင်မိုင်းနေလို့စစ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 ်တမိုင်းမားနေမယန်းကားနေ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 ဗမာဆိုတာမြန်မာပါပဲမြန်မာဆိုတာဗမာပါပဲကန်ခေရဲ့ကြောက်စာတွေမှာမိမဆိုပြီးသုံးခဲ့ပါတယ်ကံခေရဲ့ကြောက်စာတွေမှာမိမဆိုပြီးသုံးခဲ့ပါတယ်ဗမာမြန်မာလုံးတုတ်ကြဗမာမြန်မာလုံးတုတ်ကြတယ်ဗမာမြန်မာလုံးတုတ်ကြတယ်ဗမာတွေရဲ့ခါတိမှုတိုင်းရင်းသားတွေခံခဲ့ရတယ်ရှေ့ရှေ့ကလေးကခံခဲ့ရတယ်ဗမာတွေရဲ့ခါတိမှုတိုင်းရင်းသားတွေခံခဲ့ရတယ်ရှေ့ရှေ့ကလေးကခံခဲ့ရတယ်သောမဦးကြည်လာမပြောနဲ့ခရင်သမိုင်းမသိစေနဲ့ဒီသမိုင်းတွေမသိစေနဲ့ဒီသမိုင်းတွေမသိစေနဲ့သောမဦးကြည်ကမပြောနဲ့ခရင်သမိုင်းမသိစေနဲ့ဒီသမိုင်းတွေမသိစေနဲ့ဒီသမိုင်းတွေမသိစေနဲ့မွန်နိုင်ငံတော်ချက်ဆုံးသွားတာမတမ်းမညာမကြံသေးနဲ့ဒီသမိုင်းတွေမသိစေနဲ့ဒီသမိုင်းတွေမသိစေနဲ့မွန်နိုင်ငံတော်ချက်ဆုံးသွားတာမတမ်းမညာမကြံသေးနဲ့ဒီသမိုင်းတွေမသိစေနဲ့ဒီသမိုင်းတွေမသိစေနဲ့ဝိသေသာတိုင်းသမိုင်းအစဝိသေသာတိုင်းသမိုင်းအစဒီသမိုင်းတွေမသိစေနဲ့ဒီသမိုင်းတွေမသိစေနဲ့ဝိသေသာတိုင်းသမိုင်းအစဝိသေသာတိုင်းသမိုင်းအစဒီသမိုင်းတွေမသိစေနဲ့ဒီသမိုင်းတွေမသိစေနဲ့ဖိန်းတော့ချီတဲ့တောက်စင်းတော်လေးကချင်ကြီးကဆက်ပေါ်နေလေဖားကလုံးခင်းလာခင်းမှုတဲ့ရမုံတွေကိုချမဖေးဘူးစမီရတင်ချင်းကြီးကိုဘလို့ချောင်းကထုတ်ပတ်သေးလေကရင်နီတာအမောင်တော့လေကရင်နီတာပျောင်းနိုင်လေစမီရတင်ချင်းကြီးကိုပြီမာကြီးကိုထုတ်ပတ်သေးလေကရင်နီတာအမောင်တော့လေကရင်နီတာပျောင်းနိုင်လေယူကြီးပြကြီးပြီမာကြီးမာအင်တာနက်ဒီထက်လိုက်တော့မှမင်းတို့ကတို့ပောက်ခွဲကြတယ်မချင်မနှက်ဖြစ်ခဲ့ကြတယ်ယူကြီးပြကြီးပြီမာကြီးမာအင်တာနက်ဒီထက်လိုက်တော့မင်းတို့ကတို့ပောက်ခွဲကြတယ်မချင်မနှက်ဖြစ်ခဲ့ကြတယ်2019ရခိုင်ပြီမာအင်တာနက်ဒီထက်လိုက်တော့မှယူကြီးပြကြီးပြီမာကြီးကမတိကျရုံပြုခဲ့ကြတယ်မတိကျရုံပြုခဲ့ကြတယ်2019ရခိုင်ပြီမာအင်တာနက်ဒီထက်လိုက်တော့မှယူကြီးပြကြီးပြီမာကြီးကမင်းတို့ငါတို့ဘာလုပ်နေလဲမင်းတို့ငါတို့ဘာလုပ်နေလဲစွေညို့ရဲ့ညို့လဲကောင်မှာရခိုင်နေရာကျော်အသက်ခင်ရစံရေးခင်မမေ့ကြနဲ့ဘလောက်ကြကြမမေ့ကြနဲ့စွေညို့ရဲ့ညို့လဲကောင်မှာရခိုင်နေရာကျော်အသက်ခင်ရစံရေးခင်မမေ့ကြနဲ့ဘလောက်ကြကြမမေ့ကြနဲ့ဒီသမိုင်းတွေမသိရဘူးဒီ
သမိုင်းတွေမသိရဘူးဒီသမိုင်းတွေသိခွင့်ပေးဘူးဒီသမိုင်းတွေသိခွင့်ပေးဘူးဒီသမိုင်းတွေမသိရဘူးဒီသမိုင်းတွေမသိရဘူးဒီသမိုင်းတွေသိခွင့်ပေးဘူးဒီသမိုင်းတွေသိခွင့်ပေးဘူးဘာမှမဟုတ်တန်းရင်သားတွေသူတို့သမိုင်းတိုးတော့မယ်ဆိုသူတို့ရဲ့ချောင်းမပြောနေတယ်ဘာသာရေးချောင်းမပြောနေတယ်ဘာမှမဟုတ်တန်းရင်သားတွေသူတို့သမိုင်းတိုးတော့မယ်ဆိုလူမျိုးရေးချောင်းမပြောနေတယ်ဘာသာရေးချောင်းမပြောနေတယ်ပြည်လုံးစာချုပ်ဝတ်ချုပ်ခင်ကပြည်ဆိုတာကချင်နိုင်ငံဗမာဆိုတာဗမာနိုင်ငံပြည်လုံးစာချုပ်ဝတ်ချုပ်ခင်ကကချင်ဆိုတာပြည်ရင်နိုင်ငံဗမာဆိုတာဗမာနိုင်ငံတောင်နဲ့ဆိုတာတောင်နဲ့နိုင်ငံပြည်မဆိုတာပြည်မနိုင်ငံတောင်နဲ့ဆိုတာတောင်နဲ့နိုင်ငံပြည်မဆိုတာပြည်မနိုင်ငံလက်ချက်တွေကသွေးခွဲ့တယ်လို့တိုင်းတွေမှာပြည်ထက်ကြတယ်မစီမဆိုင်ကလက်စင်နဲ့တောင်နဲ့ပြည်မသွေးခွဲ့တယ်လို့တမိုင်းတွေမှာဂျင်းထက်ကြတယ်မစီမဆိုင်ကလက်စင်နဲ့ဘလို့ကောင်းအောင်မရေးကြနဲ့အမှန်အတိုင်းရေးကြပါတော့ကြားလို့ကောင်းအောင်မပြောကြနဲ့အမှန်အတိုင်းပြောကြပါတော့ဘလို့ကောင်းအောင်မရေးကြနဲ့အမှန်အတိုင်းရေးကြပါတော့ကြားလို့ကောင်းအောင်မပြောကြနဲ့အမှန်အတိုင်းပြောကြပါတော့ပြည်လို့ဆိုတာပေါင်းစည်းမှုနိုင်ငံတော်တွေပေါင်းစည်းမှုပဲတန်းလူညီလူပေါင်းစည်းမှုပဲပြည်လို့ဆိုတာပေါင်းစည်းမှုပဲနိုင်ငံတော်တွေပေါင်းစည်းမှုပဲတန်းလူညီလူပေါင်းစည်းမှုပဲတန်းလူညီလူရှိနေတဲ့ရွေ့ဤအောင်စုကမပြိုခွဲဘူးဤအောင်စုကမပြိုခွဲဘူးတန်းလူညီလူရှိနေတဲ့ရွေ့ဤအောင်စုကမပြိုခွဲဘူးဤအောင်စုကမပြိုခွဲဘူးစာချုပ်ကိုသာချုပ်လိုက်ရတန်းလူညီနဲ့ရှာမရဘူးတန်းလူညီနဲ့ရှာမရဘူးစာချုပ်ကိုသာချုပ်လိုက်ရတန်းလူညီနဲ့ရှာမရဘူးတန်းလူညီနဲ့ရှာမရဘူးဤအောင်စုလားတပီအောင်စုဤအောင်စုလားတပီအောင်စုလားဤအောင်စုလားတပီအောင်စုလားအိတ်ကူမိတို့ရှိတဲ့သူနဲ့ရွှေကိုမြင်တော့တိတ်ကိုပြင်းနဲ့ရွှေကိုမြင်တော့တိတ်ကိုပြင်းနဲ့ကူမိတို့ရှိတဲ့သူနဲ့ရွှေကိုမြင်တော့တိတ်ကိုပြင်းနဲ့ရွှေကိုမြင်တော့တိတ်ကိုပြင်းနဲ့ပင်လုံစာချုပ်ပင်လုံစာချုပ်ပလုံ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 ပင်လုံစာချုပ်ပင်လုံစာချုပ်ပလုံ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 အခုချိန်မှာဒါရီပြောတာမိုင်းနေဖဲဘူးမိုင်းနေတယ်ဘူးမိုင်းနေဖဲဘူးမိုင်းနေတယ်ဘူးအခုချိန်မှာဒါရီပြောတာမိုင်းနေဖဲဘူးမိုင်းနေတယ်ဘူးမိုင်းနေဖဲဘူးမိုင်းနေတယ်ဘူးအနာကက်ကိုတိဆောက်ဖို့အတွက်သမိုင်းပစ်တင်ဆက်စင်ရဝေခံသိရင်ဝေခံရမယ်တောင်းမှန်သိရင်တောင်းမှန်ရမယ်အနာကက်ကိုတိဆောက်ဖို့အတွက်သမိုင်းပစ်တင်ဆက်စင်ရဝေခံသိရင်ဝေခံရမယ်တောင်းမှန်သိရင်တောင်းမှန်ရမယ်ပစစစ်တာပြောကြသွားလဲဒီလိုကြီးဝါဒကောင်းထောင်းနေရင်ရိုးကြီးဝါဒကောင်းထောင်းလေးမင်းအောင်လိုင်းနေပေါ်လာအောင်မယ်သူ့တက်ဆိုးတာပေါ်လာအောင်မယ်ပစစ်စစ်တက်ဆိုးကြသွားလေရိုးကြီးဝါဒကောင်းထောင်းလေးမင်းအောင်လိုင်းနေပေါ်လာအောင်မယ်သူ့တက်ဆိုးတာပေါ်လာအောင်မယ်ပင်လုံလို့တော့မပစ်စင်းနဲ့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 ရိုးကြီးဝါဒကြဆုံးသွားသူအားလုံးကတာဝန်ရှိတယ်သူအားလုံးကတိုက်ပွဲဝင်မယ်ရိုးကြီးဝါဒကြဆုံးသွားသူအားလုံးကတာဝန်ရှိတယ်သူအားလုံးကတိုက်ပွဲဝင်မယ်ပထမပန်းလေးလမ်းနေစီဖို့သူအားလုံးကတာဝန်ရှိတယ်သူအားလုံးကတိုက်ပွဲဝင်မယ်ပထမပန်းလေးလမ်းနေစီတို့အားလုံးမှာတာဝန်ရှိတယ်တို့အားလုံးကတိုက်ပွဲဝင်မယ်ဟဲ့ဒဲမလီအိုးတငယ်ချင်းရေတို့ကထောင်းလေလေအခုလိုအချိန်တွေဖြစ်ရတာနှစ်ကာလကြာရှိတို့ဒီမဆုံးဖြစ်ကြတာနှစ်ကာလကြာရှိမင်းတို့များရဲ့သတင်းတွေငါတို့ကြိုင်အားသက်သလီစစ်စလက်ကူကိုင်းကလေးဖက်စေးရန်ကာွယ်နေဒီခွေးဘလူတွေကိုဒီမုန်းတိုက်ခိုက်ကနေလေးသာပါငင်းချင်းရေပိပိယအန်ရင်ကြီးစီငါတို့များကစွတောင်းနေဒီမွေဥရဲ့ပြည်သူစသားတွေတငယ်ချင်းရေမင်းတို့ရှိတယ်မလီအိုးတငယ်ချင်းရေတို့ကထောင်းလေလေအခုလိုအချိန်တွေဖြစ်ရတာနှစ်ကာလကြာရှိတို့ဒီမဆုံးဖြစ်ကြတာနှစ်ကာလကြာရှိမင်းတို့များရဲ့တည်င်းတွေလာတို့ကြာအာတက်တလီစစ်စလက်ကူကိုင်းကလေးဖက်စေးရန်ကာွယ်နေခွေးဘလူတွေကို
ချင်းမုန်းတိုက်ခိုက်ကနေလေးစားပါငင်းချင်းရေးပြီးပြရအန်ရင်ကြည့်စီငါတို့များကဆူတောင်းနေဒီလေဥရဲ့ပြည်သူစကားတွေဒီလိုမျိုးများတရားမကအောင်သိမ်းကြမလီဒီလိုရပေါင်းထောင်းတောင်းမကသိမ်းကြမလီသိမ်းသိမ်းကြဒီတို့ပြည်သားတွေလွမြောက်ကြရမလီဒီချိန်ဒီခါတွေဥမာအောင်မွေးစင်ကြမလီမိဂါချစ်တဲ့တငယ်ချင်းရေခုဝင်တန်းလေမိဂါချစ်တဲ့တငယ်ချင်းရေခုဝင်တန်းလေမိဂါချစ်တဲ့တငယ်ချင်းရေသူ့ထောင်လေးမလေနိုင်ရန်ကြကပြောရအောင်မယ်ပြောရအောင်မယ်လက်ညံကြကလူခွင့်ရဲ့လူခွင့်ရဲ့ထောင်းတွင်လူခွင့်ရဲ့လူခွင့်ရဲ့လူခွင့်ရဲ့ထောင်းတွင်လူခွင့်ရဲ့ကြောချနေရဝဲအိယာဤဝဲအိယာဤကြောချနေရဘေးရန်ပေါင်းချသသိမ့်ပေးရဘေးရန်ပေါင်းချသသိမ့်ပေးရဘေးရန်ပေါင်းချသသိမ့်ပေးရဝင်နှံတွေကဝင်သိမ့်ပေးဤဝင်သိမ့်ပေးဤဝင်နှံတွေကသတိသွင်းရင်နှောင်းပေးရသတိသွင်းရင်နှောင်းပေးရသတိသွင်းရင်နှောင်းပေးရထောင်စားပါစေပို့တဲ့ခါမတက်ကြလဲကိုးပြန်လာပဲမတက်ထားလဲကိုးပြန်လာပဲထောင်စားပါစေပို့တဲ့ခါပါစေရောက်လို့မျှဝေတော်စီယုံနဲ့ဆိုခေါ်ရိုက်ခံရစီယုံနဲ့ဆိုခေါ်ရိုက်ခံရပါစေရောက်လို့မျှဝေတော်ခြေတက်ဆက်ကြည့်ရှိပါတယ်တောက်နေရတာထုံးရည်ပဲဗျတောက်နေရတာထုံးရည်တွေဗျခြေတက်ဆက်ကြည့်ရှိပါတယ်အားရှိရောက်လာနေကြပါသမင်းစားတော့ဝါလို့မရသမင်းစားတော့ဝါလို့မရအားရှိရောက်လာနေကြပါခြေရဲ့ဆန်းကမာထန်ထန်ကလုံးတောင်ဆုံးကမြော်ရကလုံးဆောင်ဆုံးကမြော်ရတွေ့တဲ့ဆံကမာတန်တန်ချမ်းမာရေဆိုစေကခေါ်ပုံစံခေါ်စေသုံးလုံးတာပဲပုံစံခေါ်စေသုံးလုံးတာပဲချမ်းမာရေဆိုစေကခေါ်ချမ်းမာရေကဆိုးရနေဆောင်းကသေးရရဖမ်းထုတ်ပဲဆောင်းကသေးရရဖမ်းထုတ်ပဲချမ်းမာရေကဆိုးရနေဒီဘွားကန်ဒီချင်းသူတွေကလေးသေးမှာပြင်ဆင်ရုံရကလေးသေးမှာပြင်ဆင်ရုံရဒီဘွားကန်ဒီချင်းသူတွေပြင်ဆင်ရုံကဒေါက်တာတွေစစ်စစ်ချက်တွေဖုံးပြီးခြင်းသေးစစ်စစ်ချက်တွေဖုံးပြီးခြင်းသေးပြင်ဆင်ရုံကဒေါက်တာတွေစစ်စစ်ချက်ကိုဖုံးပြီးတာအာနာပိုင်ကဖိရပေးတာစိစိချက်ကိုဖုံးပြီးတာစိစိချက်ကိုဖုံးပြီးတာဖိရရေးကဖိရပေးတာဖိရရေးကဖိရပေးတာစိစိချက်ကိုဖုံးပြီးတာကိုဗစ် -19 ကြောင့်ပြကဆောင်းဝင်းသားကိုတွင့်ဝင်ပိတ်ချဆောင်းဝင်းသားကိုတွင့်ဝင်ပိတ်ချကိုဗစ် -19 ကြောင့်ပြကဆောင်းပိုင်တန်းစီတင်ပြရအဆန်လုံးကြကပြီးရင်ခေါ်ရဆန်လုံးကြကပြီးရင်ခေါ်ရဆောင်းပိုင်တန်းစီတင်ပြရတန်းပြီးတဲ့ကရှိသေးတာအဖြစ်ချက်ဆိုတာတိုက်ပိတ်ပြန်တဲ့စံဆိုကတိုက်ပြန်တန်းသေးတန်းပြီးတဲ့ကရှိသေးတာအကျဉ်းချောင်းကြီးထိန်လင်းအောင်အကျဉ်းသားမီလုံးဝဲရအကျဉ်းသားတွေမီလုံးဝဲရအကျဉ်းတော်ကြီးထိန်လေးအောင်အကဆာအကဆာအကျိုးချတဲ့ဦးစီးဌာနအကဆာအကဆာအကျက်ဖတ်တဲ့ဦးစီးဌာနကြည်ရလို့ပြောရအောင်မေပြောရအောင်မေအကြည်ရလို့21ရက်တန်းဒီမှာအောင်သေးတာတည်ပြီးပြီလား21ရက်တန်းဒီမှာအောင်သေးတာတည်ပြီးပြီလားလူခွင့်ရေးကိုတူတောင်းဆိုအကျဉ်းဆိုတာအပြစ်တယ်လားအကျဉ်းဆိုတာအပြစ်တယ်လားလူခွင့်ရေးကိုတူတောင်းဆိုအကျဉ်းဆိုတာသူတို့ကြောင့်69ရာမအကျဉ်းဆိုတာသူတို့ကြောင့်69ရာမရိုက်တုံးကတော့သူတို့ပြောသင်သွားတော့မှအေးကိုက်တယ်လားသင်သွားတော့မှအေးကိုက်တယ်လားရိုက်တုံးကတော့သူတို့ပြောအကဆာကပြိနေထားလေအကျဉ်းစိတ်ကပြောင်းညံ့မသွားအကျဉ်းစိတ်ကပြောင်းညံ့မသွားအကဆာကပြိနေထားလေလျံတွေကတန်ညက်တန်ပြည်သူထံကိုလွှင့်ပြန်စေတာပြည်သူထံကိုလွှင့်ပြန်စေတာလျံတွေကတန်ညက်တန်ဘာလို့ထိုးတဲ့တန်ချက်တွေတန်ချင်ချင်းတွေချိုးပြတ်စေတာတန်ချင်ချင်းတွေချိုးပြတ်စေတာဘာလို့ထိုးတဲ့တန်ချက်တွေတန်ချက်တိုးလို့အုံယုဖြိုးထောင်းလျံကိုပြိုပြတ်စေတာထောင်းလျံကိုပြိုပြတ်စေတာတန်ချက်တိုးလို့အုံယုဖြိုးရဲဘော်ရဲ့တနက်တွေထောင်းလျံကိုပုံပြတ်စေတာထောင်းလျံကိုပြိုပြတ်စေတာရဲဘော်ရဲ့တနက်တွေရဲဘော်တို့စီးလုံးမှာအာရာရှင်တွေအမြင့်လန်သွားအာရာရှင်တွေအမြင့်လန်သွားအာရာရှင်တွေအမြင့်လန်သွားဟဲ့နိုင်ချင်းမန်နိုင်ချင်းမန်ဝင်တော်လန်စိတ်ဒီအဘေရိုက်ချိုးနှိမ်ချိုးထားလေဦးထောင်ရင်ဖွင့်မန်ကိုဝင်သည်ပြက်ပြားဖောက်ပြန်သွားမည်မဟုတ်ပတ်စစ်တဲ့ရှောင်းတော်မှာသူတော်စရာဆောင်တော်မှာလူရဲ့ထားလေတော်များရပါ့ဟဲ့
တောင်ပေါ်နေတောင်လေးစူပြီးခဲ့ပြီဘူလာတီရလဲ AIDLAMNDAA ဟောဒနာသာထွက်တဲ့ဒီတဟာကျူးကျော်တဲ့ပြူမဲ့ရွေးဒါနေတော့သခင်လဲပြဖို့ဝင်မလေအစစ်စစ်ရှောင်းတော့မှာကျူးကျော်ချက်တော့မှာလူရဲ့ခါရီလိုလို့ရမယ်အစစ်စစ်ရှောင်းတော့မှာကျူးကျော်ချက်တော့မှာသုံးသက်ကလာလို့မသာမရသေးကောင်းရဲ့အချင်းကုန်တော်မြောက်ခဲ့ပြီအာယုံမှမဝေးတော့ဒီလူတွေအနာပိုင်းဆိုးတဲ့ညဂျာနီဒါလီမျောရေကျက်ရက်တော့ပြိနေခနဲ့တောင်ပေါ်ထလူညူးညင်းနဲ့ဆက်စစ်တဟတွေဝဲမျောတော့မှာဆက်စစ်တဲ့ရေတုံးတော့မှာသူရောတဲ့အတုံးတော့မှာလူရဲ့ခိုင်လုံးမြောက်ရမယ်Sasidari shonoma, juzo te atonoma, tongtata la lo yuta lo yaoji.